အားလုံးပဲမင်္ဂလာပါဆရာတို့ Click Top Engineering Open Lecture Series ကနေပြန်လည်ကြိုဆိုပါရစေဆရာနာမည်ကဆရာသိမြင့်ထိုက်ပါဆရာ Open Lectures ပေးတဲ့ subject က Mechanics subject ဖြစ်တယ်အဲ့တော့ဒီဗီဒီယိုကိုပထမဆုံးကြည့်နေတဲ့ကျောင်းသားကျောင်းသူတွေပါဝင်ပါခဲ့လို့ရှိရင်ဆရာတို့က Mechanics ကိုဘာကြောင့် Open Lecture အနေနဲ့ရွေးချယ်ရတယ်လဲဆိုရင် Engineering နဲ့ Science track မှာအရေးကြီးတဲ့foundation ဘာသာရပ်လည်းဖြစ်တယ်။နိုင်ငံတကာမှာတော့ A level ကိုဝင်ရောက်ဖြည့်စွန်းမဲ့သူတွေအတွက်အရေးကြီးတဲ့ဘာသာရပ်ဖြစ်လို့ဆရာတို့ကဒီ mechanics ကို open lecture ပေးခြင်းဖြစ်တယ်။အဲတော့ဒီဆရာတို့ရဲ့ open lecture series ကိုကောင်းကောင်းလိုက်ပြီးလေ့လာမယ်ဆိုရင်ဆရာတို့အရင် video တွေမှာပြောထားတဲ့ textbook ထဲက problems တွေကိုသမဝက်ဖြည့်စွန်းနိုင်တဲ့အထိမိမိဘာသာလေ့လာသင်ယူလို့ရအောင်ဆရာတို့ကသင်ပေးတာဖြစ်တယ်။အဲတော့ကျောင်းသားကျောင်းသူတွေအနေနဲ့ဆရာတို့ channel ကို subscribe မလုပ်ရသေးရင် subscribe လုပ်ပေးမယ်ပြီးရင် video လေးတွေကိုလည်းပြန်ကြည့်ပေးကြဖို့ဆရာတို့ကပြန်ကြည့်ပြီးလေ့လာကြဖို့ဖိတ်ခေါ်တယ်ပေါ့ဒီနေ့မှာတော့ဆရာတို့ကအဓိကဘာကိုကြည့်မလဲဆိုလို့ရှိရင်အရင်တစ်ပတ်ကfree fall ကြည့်ရယ် combined motion ကြည့်ခဲ့တယ်ပြီးရင် free fall ကနေ acceleration due to gravity ပေါ့ gravitational acceleration ကြီးတန်းမှုကိုဘယ်လိုလက်တွေ့နဲ့တိုင်းထုတ်တယ်လဲဆိုတာကိုဆရာကပြသခဲ့တယ်အဲ့ဒါအပြင်ဒီ time မပါဘဲနဲ့ initial velocity final velocity ရဲ့acceleration ကိုတည်ရင် distance ကိုဘယ်လိုရှာမလဲဆိုရယ်ဆက်ဆက်ချက်ကိုဆရာတို့ကပြခဲ့တယ်ပေါ့ဒီနေ့ကျတော့ဆရာတို့ကဘာကိုကြည့်မလဲဆိုလို့ရှိရင်ဒီ initial velocity နဲ့ acceleration time ရဲ့အဲ့သုံးခုပဲသိလို့ရှိရင်total distance travel ကို constant acceleration motion အတွက်ဘယ်လိုရှာမလဲဆိုတာကိုဒီနေ့ကြည့်မယ်ဟုတ်နော်အဲ့တော့ဆရာတို့ပြန်ပြောရရင်ဒီနေ့ကြည့်မှာဒီ total distance ကိုဒီ constant acceleration motion မှာ acceleration သိတယ် time သိတယ် initial velocity သိရဆိုရင် final velocity မသိဘဲနဲ့ဘယ်လိုရှာလဲဆိုရယ် equation ကိုဆရာတို့ကတွက်ထုတ်သွားမှာဖြစ်တယ်ဟုတ်ပြီနော်အဲ့ဒါကိုဆရာတို့ကအခုပဲချက်ချင်းကြည့်လိုက်အောင်အဲ့တော့အဲ့မှာကြည့်မယ်ဆိုလို့ရှိရင်အခုဆရာတို့ menu screen မှာတွေ့ရတိုင်းပဲဒါကတော့ဆရာတို့က constant acceleration motion ရဲ့ဒီ speed time graph ကိုဆရာတို့ကဆွဲပြထားတာပေါ့ဟုတ်နော်အဲ့တော့သူဒီ initial velocity u ကနေတက်လာမယ် u ဒီ0ဖြစ်ချင်းဖြစ်လို့ရတယ် u ဒီ0မဟုတ်တဲ့အနေနံပါတ်လည်းဖြစ်လို့ရတယ်time 0မှာ x က time ပေါ့နော် time 0မှာ initial ထွက်လာတဲ့ velocity u ရှိရယ် final velocity က v ရောက်တယ်အဲဆို initial velocity နဲ့ final velocity ဂျားထဲမှာရှိတဲ့သူသွားခဲ့တဲ့ total distance ကိုဆရာတို့တွက်ချင်တယ်ဆိုပါစို့အဲဆိုမင်းတို့အရင်ကတည်းကပြောခဲ့ရတာမျိုး total distance ဒီ area under the curve ဖြစ်တယ်ဟုတ်နော်ဒီအောက်က area ပေါ့အဲ့တော့ပြီးခဲ့တဲ့ဘက်ကဆရာတို့ကတွက်ထုတ်ခဲ့ပြီးသားဖြစ်တယ်ညာနော်ဒီတစ်ဘက်ကဘာတွက်မလဲဆိုရင်အဲ့ဒီ total distance area under the curve ကိုပဲinitial velocity ရဲ့ acceleration ရဲ့ time ရဲ့သိရတယ်ရှာလို့ရတဲ့ formula ကိုသွားမယ်ဒီတစ်ဘက်ကကြာဆရာတို့ကဘာကိုကြည့်ခဲ့လဲဆိုလို့ရှိရင် time မပါဘဲနဲ့ဒီမှာရင်တစ်ဘက်က equation ကိုကြည့်ရင် time မပါဘဲနဲ့ဆရာတို့ရှာတဲ့ဟာပေါ့ v square is equal to u square plus 2as အဲ့တော့ဒီ total distance travel ကို initial velocity final velocity acceleration သိရတယ်ရှာလို့ရတဲ့ equation ကိုပြီးခဲ့တဲ့ဘက်ကဆရာတို့ကြည့်ခဲ့တယ်ပေါ့ဟုတ်ပြီနော်ဒီတစ်ပတ်မှာကြာတော့ဆရာတို့ကfinal velocity မသိဘဲနဲ့ initial velocity ရဲ့ time ရဲ့ acceleration ရဲ့အနေပြီးတော့ total distance ဆိုတာကိုတွက်ထုတ်အဲ့တော့မင်းတို့အရင်တစ်ပတ်ကဗီဒီယိုလေးကိုကြည့်ထားရဆိုရင်မင်းတို့ဒီ area under the curve ကိုဆရာတို့နောက်ဆုံးသိပြထားတာရှိရယ် area under the curve ဒီ total distance travel ဖြစ်တယ်သူ့ကိုဘယ်လိုရှာလို့ရလဲဆိုရင်ပြန်မျှအလျင် u plus v divided by 2 times t နဲ့ရှာလို့ရတယ်ဒါကိုဆရာတို့ကအရင်တစ်ပတ်ကတွက်ထုတ်ခဲ့ပြီးသားပေါ့အဲ့တော့အရင်တစ်ပတ်ကဗီဒီယိုမကြည့်ရသေးတဲ့လူတွေကအဲ့ဗီဒီယိုလေးကိုဆရာတို့ channel မှာပြန်ရှာကြည့်ဖို့တိုက်တွန်းတယ်တကယ်လို့ပြန်ရှာဖို့အချိန်မရရင်တော့မင်းတို့ကဒီမှာဘာပဲမှတ်သားထားမလဲဆိုတော့ constant acceleration motion မှာ initial velocity u သိရယ် final velocity v သိရယ်ပြန်မြတ် speed ဒီ u နဲ့ v ကိုပေါင်းပြီးနှစ်နဲ့စားသူတို့ပေါင်းခြင်းတစ်ဝက်အဲ့ဒါနဲ့သူတို့ရဲ့ဂျားထဲမှာသွားခဲ့တဲ့ time ကြာခြင်းအဲ့ဒါနဲ့မြောက်လိုက်ရင်ဆရာတို့ဘာရမလဲဆိုရင် total distance traveled ကိုရမယ်အဲ့ဒီ equation ကနေပဲအခြေခံပြီးရဆရာတို့ကစောစောဆရာတို့ပြောတယ် initial speed ရဲ့ acceleration ရဲ့ time ရဲ့သိရင် total distance ရှာတာကိုဆရာတို့တွက်မှာပေါ့ဆိုတော့ final velocity v ကိုဒီ equation နဲ့ဆရာတို့ကဖြောက်မှာပေါ့ဒါနော်အဲ့ဒါဖြောက်ခြင်းဆရာတို့ဘာလို့သုံးမလဲဆိုတော့ဆရာတို့ရဲ့ final velocity equation ဒီ v is equal to u plus at ဆိုတဲ့ equation ရှိပြီးသားအဲ့ဒါဆိုရင်ဒီ v is equal to u plus at equation ကိုအပေါ်က velocity v နေရာမှာအစားထိုးလိုက်ရင်ဆရာတို့ကပြီးပြီပေါ့ဟုတ်တယ်နော်အဲ့တော့ဒီ v နေရာမှာဆရာတို့က u plus at ကိုအစားထည့်လိုက်မယ်အဲ့ဒါဆိုရင်ဆရာပိုင်းဝေမှာ u plus at divided by t times divided by 2
times t ဆိုပြီးရရမယ်အဲ့ဒါ u plus u က 2u 2u plus at by 2 times t ဆိုပြီးရမယ်အဲ့တော့အောက်ကပိုင်းခြေ2နဲ့စားထားတာကိုဆရာခွဲကြည့်အောင် 2u by 2က u ပဲအဲ့တော့နောက်က t နဲ့မြောက်ရင် ut ဖြစ်မယ်အဲ့နောက်ကကဏ္ဍက at by 2ရယ်t ရယ်ဆိုတော့ကြတော့at square by 2ပေါ့အဲ့ဒါဆရာတို့က half at square လို့ပြောလို့ရတယ်အဲ့ဒါဒီ equation ဒီဆရာတို့လိုချင်နေတဲ့ equation ပဲအဲ့တော့ total distance travel s ကို initial velocity u ရယ် time t ရယ် acceleration ရယ်သိရတဲ့ဆရာတို့ကတွေ့လို့ရတယ် final velocity မလိုပဲနဲ့ဟုတ်နော်အဲ့တော့အကြောင်းကြောင့်မင်းတို့ရဲ့ပုံစံမှာ final velocity မသိဘူး initial speed u သိတယ် acceleration သိတယ် time သိတယ်မင်းကို total distance traveled ကိုရှာခိုင်းလို့ရှိရင်တခါတည်းဒီ equation နဲ့သုံးလို့ရတယ်ဟုတ်နော်အဲ့ဒီ equation ကိုပြန်ပြောရရင် total distance traveled for constant acceleration ဒီ ut plus half at square နဲ့ဆရာတို့ကတွေ့လို့ရပြီပေါ့ဟုတ်တယ်နော်အဲ့တော့အဲ့ equation ကိုမင်းတို့အရင်တော့ဆရာတို့ပြောခဲ့ဘူးလေပြီးခဲ့တဲ့ lecture တွေတုန်းကသင်ထားတဲ့ v square ဆိုတဲ့ u square plus 2as နဲ့နှိုင်းယှဉ်ရင် v square ဆိုတဲ့ u square plus 2as ဒီ time မသိရင်သူ့ကိုသုံးမယ်ဆိုတော့ initial velocity နဲ့ final velocity သိတယ် constant acceleration ပေးထားရင် distance ကိုရှာဖို့တာကိုသုံးမယ်ဒီကောင်ကကြတော့ final velocity မသိဘူး initial velocity သိတယ် acceleration သိတယ် time သိတယ်ဆိုရင် distance ရှာဖို့သုံးမယ်အဲ့တော့ပေးထားတဲ့ပုတ်စာရဲ့အခြေအနေပေါ်မူတည်ပြီးတော့မင်းတို့လိုချင်တဲ့ distance ကိုရဖို့ရန်အတွက်ဘယ် equation ကိုသုံးရမလဲဆိုတာကိုကိုယ့်ဘာသာကိုခွဲခြားပြီးတော့မှတ်ထားမယ်ဟုတ်ပြီနော်နောက်ပိုင်းမှာတော့ဆရာတို့ရဲ့ဒီတကယ် A level lecture ကိုနောက်တစ်ပတ်လောက်ဆိုစမယ်ပေါ့နော်အဲ့စတဲ့အချိန်မှာ projectile motion ဆိုပါလာတော့မယ်အဲ့မှာ two dimension နဲ့ပေါ့အဲ့ two dimension နဲ့ထဲမှာဆရာတို့ကတစ်ဖက်က motion တွေသူက two dimension နဲ့တစ်ဖက်ပါတာပေါ့နော်အဲ့တစ်ဖက်က motion တွေဒီ equation တွေကိုဆရာတို့ကယူသုံးမှာဖြစ်တယ်အားကြောင့်မင်းတို့အခြေခံတွေကိုတိစောက်ပေးရပါပေါ့ဟုတ်ပြီနော်အဲ့တော့အဲ့ဒါကတော့ခုလာမဲ့နောက်ထပ်ဗီဒီယိုမှာကြည့်မှာပေါ့ဒါပေမဲ့ဒီဗီဒီယိုလေးမှာဆရာတို့ကနမူနာပုတ်စာကိုကြည့်အောင်ဒီ equation ကိုသုံးချရင်နမူနာပုတ်စာပေါ့ဒီပုတ်စာကိုကြည့်ရင် find the distance traveled by a car which accelerates at 5 meters per second square from rest in 10 seconds ဒီပုတ်စာကိုကြည့်လိုက်လို့ရှိရင်ကားစီးရဲ့သွားခဲ့တဲ့ total distance traveled ကိုမင်းတို့မေးတယ်သူက acceleration ပေးထားတယ် acceleration တန်ဖိုးဒီ time လည်းမပြောင်းတော့တာဖြစ်တယ်ဒါဒီ constant acceleration case ပေါ့ဟုတ်ပြီနော်ဆရာတို့ရဲ့ acceleration ဒီ5 meter per second square ရှိတယ်အဲ့ဒီကားဒီ from rest ပေါ့ကားဒီရဲ့နေရာစတာဖြစ်တဲ့အတွက် from rest ဆိုတဲ့အတွက် initial velocity ဒီဆရာတို့0ပေါ့u တန်ဖိုးက0 constant acceleration တန်ဖိုးက5 meter per second squared အဲ့ပြီးအချိန်ဒီ time t ဒီ10 second အဲ့မှာကြည့်လိုက်ရင်ဆရာတို့ပုတ်စာပေးထားတာဒီ initial velocity u ပေးထားတယ် constant acceleration a ပေးထားတယ် time t ပေးထားတယ်ရှာခိုင်းတာက distance travel ဆိုတော့ total distance ကိုဆရာတို့ကရှာခိုင်းတယ်ဒါဆိုရင်ဆရာတို့ကဒီ page တွေကိုသုံးသပ်ကြည့်ရချိန်မှာ initial speed သိတယ် acceleration သိတယ် time သိတာဖြစ်တဲ့အတွက် distance ကိုရှာဖို့ရန်အတွက်ဒီ equation နဲ့ကြောင်းနေမှာဘယ်သူ့ကိုသုံးမလဲဆိုရင်ဒီနေ့ဆရာတို့တွက်ထုတ်ခဲ့တဲ့ s is equal to ut plus half at square နဲ့သုံးပြီးတော့တွက်မှာပေါ့ဒါနော်အဲ့ဆို u က0 half a 5 meter per second square acceleration ဒီsorry time ဒီ t ဒီ10 second ဆို10 square second square အဲ့တော့ဆရာတို့က second square က cancel ဖြစ်သွားမယ်ဖြစ်သွားရင်ဆရာတို့ကဒီကဏ္ဍကိုရှင်းလိုက်တဲ့အချိန်မှာအဖြေဒီ total distance travel ဒီဘယ်လောက်ရလဲဆိုတော့250 meter ဖြစ်တယ်ဒါဒီမင်းတို့ရဲ့အဖြေပဲပေါ့ဟုတ်ပြီနော် okay အဲ့ဆိုရင်ဆရာတို့အားလုံးဒီနေ့မှာဆရာတို့ကမင်းတို့ဘာကိုပြခဲ့တယ်လဲဆိုလို့ရှိရင် constant acceleration motion နဲ့တွားနေတဲ့ object တစ်ခုကို initial velocity u သိတယ် acceleration သိတယ် time သိတယ်ဆိုရင် final velocity မပါဘဲနဲ့သူရဲ့ total distance traveled ကိုတွက်ထုတ်တဲ့ formula ကိုပြောတယ်အဲ့ဒီ formula သည် s is equal to ut plus half at square ဖြစ်တယ်ဟုတ်ပြီနော်ဆိုတော့ဆရာတို့ခဏခဏမင်းတို့ပြောတဲ့အတိုင်းပဲ velocity နဲ့ distance တွေဆက်ချက်တွေဒီ constant acceleration တွေအဓိကတော့နှစ်ခုရှိရပေါ့ပထမတစ်ခုက v square equal to u square plus 2as အဲ့ဒါက time သိတဲ့အချိန်မှာသုံးမယ်ဒုတိယတစ်ခုဒီနေ့တွက်ခဲ့တဲ့ s is equal to ut plus half at square ဖြစ်တယ်ဒီ equation ကတော့ final velocity မသိပဲ initial velocity ရဲ့ acceleration ရဲ့ time ရဲ့သိရင်ဆရာတို့ကတွက်ထုတ်မှာပေါ့အဲ့တော့ကြတော့မင်းတို့ရဲ့ physics ဒါမှမဟုတ် mechanics မှာပေးထားတဲ့ပေးချက်ပေါ်မူတည်ပြီးတော့လိုချင်တဲ့ total distance travel ကိုအချိန်မြန်နဲ့ step နည်းနဲ့တွက်လို့ရအောင်သုံးသပ်နိုင်ဖို့ရန်အတွက်ဒီဗီဒီယိုလေးကအထောက်အကူဖြစ်တယ်လို့ဆရာတို့ကယုံကြည်တယ်အားကြောင့်မလို့လေ့လာပြီးတော့အလားတူပုံစံတွေကိုတွက်ချက်ကြည့်ကြဖို့ဆရာတို့ကအကြံပြုတယ်အဲ့တော့ထုံးစံတိုင်းပဲပေါ့နော်ဆရာတို့ရဲ့နောက်ထပ်
ဗီဒီယိုမှာ projectile motion ကိုစကိုင်းတော့မှာဖြစ်တဲ့အတွက်အားလုံးဆရာတို့ရဲ့ channel ကို subscribe လုပ်ပြီးတော့စောင့်ကြည့်ကြဖို့ရန်အတွက်ဖိတ်ခေါ်ပါတယ်အားလုံးဒီနေရာမှာပဲဆရာတို့ကနှုတ်ခွန်းဆက်လိုက်ပါတယ်